ောတာရှင်များအားလုံးပဲမင်္ဂလာပါလက်တကန်ကျမ်းမာရေးအစီအစဉ်ကိုတင်ဆက်ပေးပါရမယ်ကျွန်တော်ရဲ့လက်တကန်ကျမ်းမာရေးအစီအစဉ်မှာတိုင်းအစည်းအဝေးတွေကိုမျှဝေပေးနေတဲ့ဆရာကတော့တိုင်းအစည်းပညာရှင်ဆရာဇော်ကြည်တစ်ပဲဖြစ်ပါတယ်ဆရာရေမင်္ဂလာပါမင်္ဂလာပါကိုချမ်းရေအခုတစ်ပတ်မြေလက်တန်ရဲ့လက်တကန်ကျမ်းမာရေးအစီအစဉ်မှာဆရာမျှဝေပေးသွားမယ့်ကျမ်းမာရေးအကြောင်းအရာတွေကိုပြောပြပေးပါအောင်ဆရာဟုတ်ကဲ့ပါကိုချမ်းရေဒီတစ်ပတ်တော့ကျွန်တော်တို့ရဲ့တော်လန်မိဘပြည်သူညီကိုမောင်နှမများအတွေ့ကုန်းထိကယုံပင်ဆေးဘက်ဝင်အကြောင်းကိုလက်တကန်းရှင်းပညာမှမျှဝေပေးသွားမှာဖြစ်ပါတယ်။ဟုတ်ကဲ့ပါဆရာ။ကုန်းထိကယုံပင်ရဲ့အစွမ်းသက်တည်တွေကိုပြောပြပေးပါအောင်ဆရာ။ကုန်းထိကယုံပင်ကိုမိုင်မိုဆာပျူတီကာလို့ခေါ်ပြီးတော့အင်္ဂလိပ်လိုတော့ Touch Me Not Plant, Sensitive Plant, Humble Plant, Sleeping Plant, Shame Plant စသဖြင့်အမျိုးမျိုးခေါ်ဝေါ်ကြပါတယ်။ကုန်းထိကယုံပင်မှာ Flavonoid, Glucoside,တပင်နွိုက်အယ်ကာလွိုက်နဲ့ကာမရင်စပိုနင်တန်နင်ဖီနောစတဲ့ဓာတ်များအပြင်ကွင်နင်အမိုင်နိုအက်ဆစ်ဖိုက်တိုစတီရောဂျက်စမိုနင်အက်ဆစ်နဲ့မိုင်မိုပူတင်ဓာတ်တို့လည်းပါဝင်ပါတယ်။ကုန်းထိကယုံဟာဒဏ်ရာအနာများကိုကျက်စေခြင်းအာယုံကြောကိုအကောင့်စေခြင်းအိပ်ပျော်စေခြင်းနဲ့စိတ်ကြယောဂါကိုတိုက်ဖြတ်နိုင်စွမ်းရှိခြင်းဓာတ်တို့ဆန့်ကျင်ပစ္စည်းများနဲ့သွေးတွင်းသကြားဓာတ်ကိုလျှော့ချပေးနိုင်စွမ်းရှိခြင်းစီးလံကြောင်းဆိုင်ရာယောဂများကိုကောင်းမွန်စေခြင်းနဲ့တအိမ်သွေးယိုခြင်းကိုတတ်တာစေခြင်းစတဲ့အစွမ်းတတ္တိတွေအပြင်ပဋိတ္တိတားဆီးနိုင်တဲ့အစွမ်းတတ္တိလည်းပါဝင်ပါတယ်။ဟုတ်ကဲ့ပါဆရာ။ကုန်းထိယုံမင်းရဲ့ဘယ်စိတ်ပိုင်းတွေကိုဆေးဘက်ဆိုင်ရာမှာအသုံးပြုလို့ရတယ်လဲဆိုတာကိုလည်းပြောပြပေးပါအောင်ဆရာ။ဟုတ်ကဲ့ပါကိုချမ်းရေကုန်းထိကယုံပင်ကိုပြင်ဆ၅ပါးလို့ခေါ်တဲ့တပင်လုံးကိုအသုံးပြုပါရခင်ဗျာကုန်းထိကယုံပင်အသုံးပြုပြီးတော့ကုသနိုင်တဲ့ယောဂါတွေကိုလည်းပြောပြပေးပါအောင်ဆရာလက်ကောင်းယောဂါမှာကုန်းထိကယုံပင်ပြုတ်ရည်အငွေ့ဖြင့်မှိုင်းခံပေးနိုင်ပြီးပြုတ်ရည်ဖြင့်ဖန်ဆေးပေးနိုင်ပါတယ်ကုန်းထိကယုံမှုန့် coffee zone တစ်စုံဖြစ်စေပြုတ်ရည်အကြမ်းပကံတစ်ဝက်ဖြစ်စေမနေ့တစ်ချိန်ညတစ်ချိန်တောက်ပေးခြင်းဖြင့်လက်ကောင်းယောဂါကိုတတ်တာစေနိုင်ပါတယ်စီဘူးစီအောင်စီနီစီဝါယောဂများနဲ့အသေးရောင်အတဝါယောဂများမှာကုန်းထိကယုံပြုတ်ရည်အကြမ်းပကံတစ်ခွက်စာကိုထညက်တခဲထဲ၍မနေ့တစ်ချိန်ညတစ်ချိန်တောက်ပေးနိုင်ပါတယ်စိတ်ကြဝေဒနာနဲ့အိတ်မပြော်ခြင်းယောဂများမှာကုန်းထိကယုံအမုံကော်ဖီဇွန်းတစ်စွန်းစာကိုဇီးတိမှုံသို့မဟုတ်ဇီးတိပြုတ်ရည်ဖြင့်နေ့လယ်တစ်ချိန်ညတစ်ချိန်တောက်သုံးပေးနိုင်ပါတယ်ဒဏ်ရာအနာအစာများမှာကုန်းထိကယုံကိုထုထောင်ပြီးတတ်ထုရည်ကိုလိမ့်ကြံပေးနိုင်ပါတယ်။အစိမ့်ရှိအင်းဆက်ပိုးမွှားများကြိုက်ခံရခြင်းအတွက်ကုန်းထိကယုံအမြင့်ကိုထုထောင်ပြီးအုံထားပေးနိုင်ပါတယ်။အစာအိမ်အနာယောဂါအတွက်ကုန်းထိကယုံပြုတ်ရည်ကိုပြားရည်အနည်းငယ်ထည့်၍တစ်နှစ်တစ်ကြိမ်နှစ်ကြိမ်တောက်သုံးပေးနိုင်ပါတယ်။ One shot one ပြတ်ယောဂါများအတွက်ကုန်းထိကယုံပြုတ်ရည်ကိုတကြားအနည်းငယ်ထည့်ပြီးတခါတော့အကျံပကံတစ်ဝက်တစ်နှစ်နှစ်ကြိမ်မှသုံးကြိမ်တောက်သုံးပေးနိုင်ပါတယ်။စီဂျိုယောဂါအတွက်ကုန်းထိကယုံအမှုန့်တခါတော့ကော်ဖီဇွန်းတစ်စွန်းကိုသွေးတွင်းသကြားဓာတ်အနိုင်အမြင့်ပေါ်မူတည်ပြီးတစ်နှစ်နှစ်ကြိမ်မှလေးကြိမ်တောက်သုံးပေးနိုင်ပါတယ်။အစီအောင်လေးဘက်နာယောဂါရှိသူများကုန်းထိကယုံကိုရင်နွေးချမ်းပြုတ်လုပ်ပြီးပုံမှန်တောက်သုံးပေးနိုင်ပါတယ်။ပချက်ရောင်ယောဂါအတွက်ကုန်းထိကယုံပြုတ်ရည်တခါတော့အကျံပကံတစ်ခွက်စာကိုတစ်နှစ်နှစ်ကြိမ်မှသုံးကြိမ်တောက်သုံးပေးနိုင်ပါတယ်။ကုန်းထိကယုံရင်နွေးချမ်းပုံမှန်တောက်ပေးခြင်းဖြင့်သွေးတွင်းအဆီကိုကျစေပြီးသွေးတို့ကိုထိမ့်သိမ့်နိုင်စွာရှိပါတယ်။အမျိုးသမီးများတအိမ်ကျုံခြင်းတအိမ်သွေးယိုခြင်းအတွေ့ကုန်းထိကယုံပြုတ်ရည်အကျံပကံတစ်ခွက်စာကိုတစ်နှစ်နှစ်ကြိမ်မှသုံးကြိမ်တောက်သုံးပေးနိုင်ပါတယ်။ကုန်းထိကယုံတတ်ထုရည်ကိုအုံးစီဖြင့်ဥယျာဉ်ပြားကိုလိမ့်ကြံပေးပါကသပင်ကျွတ်ခြင်းနဲ့ထိတ်ပြောင်ခြင်းကိုလျှော့ချပေးနိုင်ပါတယ်။ကုန်းထိကယုံပြုတ်ရည်ကိုပြားရည်ထညက်တို့ဖြင့်တောက်သုံးပေးခြင်းဖြင့်အမျိုးသားများလိမ်ပိုင်းဆိုင်ရာအာနေခြင်းပြဿနာများကိုကောင်းမွန်စေပါတယ်။ကုန်းထိကယုံရင်နွေးချမ်းတောက်ပေးခြင်းဟာအိုမင်းညင်ညော်ခြင်းကိုလျှော့ချပေးပြီးအသားအရည်ကောင်းမွန်စေပြီးနှုတ်ပြိုလန်းဆန်းစေနိုင်ပါတယ်ကိုချမ်းရေ။ကုန်းထိကယုံမင်မောဘေးရွက်ဆူဂျိုရှိသေးလားဆရာကုန်းထိကယုံမှာတာမန်အဖျင်ဘေးထွက်ဆူဂျိုမရှိပေမဲ့လွန်ကဲစွာစားတောက်ပါကအန္တရာယ်ရှိနိုင်ပါတယ်
ကုန်းထီကယုံဟာမြို့ပွားခြင်းကိုဆန့်ကျင်တဲ့အာနိသင်ရှိတဲ့အတွက်ကိုဝင်ဆောင်မိခင်များနဲ့တာသမီယူရန်ဆန္ဒရှိတဲ့မိခင်လောင်များရှောင်ကျဉ်တင်ပါတယ်။ဟုတ်ကဲ့ပါဆရာ။ဒီနေ့မှာကုန်းထီကယုံမင်းစေဘဝင်ကြောင့်ဆွေးနွေးပေးသွားလို့ကျေးဇူးတင်ပါတယ်ဆရာ။ဟုတ်ပါပြီကိုချမ်းရေ။တောတာရှင်များအနေနဲ့လည်းကျမ်းမာရေးနဲ့ပတ်သက်ပြီးတည်လို့ရမျှရှိရင်လာရောက်မေးမြန်းနိုင်ပါတယ်ခ
ကျမ်းမာရှင်လန်းကြပါစေ။